င်္ဂလာပါတကယ်ကျွန်းတွေဆရာသင်ခန်းစာတိကနေပြန်လည်ကျူဆိုပါတယ်နော်ဒီနေ့သင်ခန်းစာမှာဆရာဗာပြီးမလဲဆိုတော့ဒီ A ကနေ Z ထိပဲเนาะ ABC အတန်ထွက်မှန်ဆိုပြီးတော့ဆရာတို့ကကိုယ့်ရဲ့ဒီနာမည်ကိုစလုံးပေါင်းပြတဲ့အခါမှာဘယ်လိုမျိုးပေါင်းပြမလဲဆိုတဲ့အားကိုဆရာမျှဝေမှာဖြစ်ပါတယ်ဒါဆို ABC ဆရာတို့ဘယ်လိုတန်ထွက်မလဲပေါ့เนาะဆရာတစ်ခေါက်ဆိုပြမယ်เนาะ A B C D E F G H သူဒီဆရာတို့ကရှတယ်မဟုတ်ဆရာချတယ်เนาะ H I J K K မဟုတ်เนาะ K L M N O P P လို့အတန်ထွက်တယ်เนาะ P Q R S T T မဟုတ်ဘူးเนาะ T U V W X Y Z Z နှမျိုးလုံးအတန်ထွက်လို့ရပါတယ်โอเคဒါဆိုကြည့်ကြည့်ရအောင်ဆရာတို့နာမည်ပေးတဲ့အခါမှာ May I have your name please နာမည်လေးသိပြရစီ May I have your name please နာမည်လေးသိပြရစီ What's your name please ဒီလိုလဲမေးလို့ရပါတယ်နာမည်ကဘာလေးလဲ My name's ကျော်ဘုံဟန်ဒါဆိုကျွန်တော်နာမည်ကတော့ကျော်ဘုံဟန်ဖြစ်ပါတယ်သို့တော့နိုင်ငံသားတွေဒီဆရာတို့ရဲ့ဒီနာမည်နဲ့ရင်းနှီးမှုမရှိဘူးပေါ့နော်ဒါကြောင့်မို့ဆရာတို့ကနာမည်တွေကိုပြောတဲ့အခါမှာတို့ကစလုံးဘယ်လိုပေါင်းလဲလို့မေးပါလိမ့်မယ် How to spell it How to spell that အဲ့ဒါကိုစလုံးဘယ်လိုပေါင်းတာလဲเนาะဆရာတို့ဒီလုပ်ငန်းခွင်မှာဆိုရင်လည်းပဲဆရာတို့ဒီ order number တွေဒီ item အမျိုးအစားတွေပြောတဲ့အခါမှာဒီ ABC အတန်ထွက်ကအရေးကြီးပါတယ်အဲ့တော့ကိုယ့်ရဲ့အတန်ထွက်ဒီမှန်မှန်ကန်ထွက်တဲ့မှာဆရာတို့ကတစ်ဖက်မှာပို့ပြီးတော့နားလည်မှာဖြစ်ပါတယ်ဒါဆိုကြည့်ကြည့်ရအောင် My name's ကျော်ဘုံဟန်ကျွန်တော်နာမည်ကတော့ကျော်ဘုံဟန်ဖြစ်ပါတယ် How to spell it How do you spell it အဲ့ဒါကိုစလုံးဘယ်လိုပေါင်းတာလဲ It's K Y A W next word B H O N E next word H A N H A N ဒါပဲဖြစ်ရမယ်เนาะအဲ့တော့ဒီလိုစလုံးတွေပေါင်းတဲ့အခါမှာဆရာတို့ကအတန်ထွက်ဆရာမလို့ K Y A W ကျော်အဲ့လိုပေါင်းဆရာမလို့ပါဘူး B H O N E ဘုံအဲ့လိုလဲဆရာထွက်ပြဆရာမလို့ပါဘူးเนาะ H A N hand အဲ့လိုလဲပေါင်းပြဆရာမလို့ပါဘူးအဓိကစလုံးဘယ်လိုပေါင်းလာလဲဆိုရင်စလုံးပဲပေါင်းပြမှာဖြစ်ပါတယ်ပြောရမယ်เนาะအဲ့တော့ဒီနာမည်တွေကိုပြောတဲ့အခါမှာ item တွေပြောတဲ့အခါမှာဆရာဘယ်လိုမျိုးသွားတယ်လဲဆိုတော့1 2 3 4 5 6เนาะဒါပုံသွားမယ်เนาะအဲ့တော့ဥပမာပြ so what's your name please my name's Moyen how to spell it it's M O E next word Y A N ဒါကိုဖြစ်ရမယ်เนาะအဲ့ကိုယ့်ရဲ့နာမည်တွေကိုပြောတဲ့အခါမှာဒီလိုမျိုးလေးစလုံးပေါင်းကြည့်ပါအဲ့ဒါပို့ပြီးတော့အဆင်ပြေပါတယ်ဘာကြည့်ကြည့်အောင်เนาะ May I have your name please What's your name My name's ကျော်ဘုံဟန် How to spell it It's K Y A W next word B H O N E next word H A N Okay ဒါဆိုရင်เนาะ ABC အသက်ထွက်မှန်ကိုလေ့လာပြီးတော့ကိုယ့်ရဲ့နာမည်တွေကိုယ့်ရဲ့အဖေမိနာမည်တွေကိုယ့်ရဲ့နော်ညီကောင်မောင်နှမနာမည်ကိုယ့်ရဲ့ကုမ္ပဏီနာမည်တွေကိုစလုံးဘယ်လောက်ထိရှင်းလင်းအောင်ပေါင်းလဲဆိုတာဟာကိုထွက်လဲဆိုတာကိုယ့်အသက်ကိုလေ့ကျင့်ကြည့်ပါကိုယ့်အတန်ကရှင်းနေပြတ်သားမှုမရှိဘူးမှန်ကန်မှုမရှိဘူးဆိုရင်ဆရာတို့ ABC အသက်ထွက်မှန်ကိုနားထောင်ပြီးတော့တစ်လုံးချင်းစီကိုယူကြည့်ပါโอเคဒါလေးလည်းလေ့ကျင့်ကြည့်ပါနော်အဆင်ပြေသွားပါလိမ့်မယ်ချိန်ပြီးတော့တဲ့အားလုံးကျေးဇူးတင်ပါတယ်